เออဒီမှာပေါ့ဒါ샤တဲ့နေရာဒီမှာမြားလေးထိုးပြပြိမယ်เนาะအဲ့တော့ဒီနေရာလေးမှာဗားအညာလေးမှာကိုယ်နေပြီးတော့샤ပြီးပြီးတယ်အညာလေးကိုရိုက်လိုက်ပြီဆိုရင်လက်ရှိမှာကျွန်တော်ဘယ်နိုင်ငံနေလို့တောမလဲကိုရီးယားနိုင်ငံကိုတောမယ်ဆိုပါသူဒီမှာကိုရီးယားနိုင်ငံစာလေးရေးထားပြီးသားရှိတယ်เนาะကိုရီးယားအဲ့လိုမျိုးရေးထားပြီးသားကို샤လိုက်ပြီဆိုလို့ရှိရင်ပေါ်တော့ပေါ်လာတယ်ခင်ဗျးနည်းတွေပေါ့เนาะ ကိုရီးယားနိုင်ငံမှာမြန်မာ ቪ ဇာတွေရှိပါတယ်အဲ့တဲမှာမှကိုကနေပြီးတော့ကိုရီးယားနဲ့ပတ်သက်တဲ့အရာလေးတွေပါเนาะကိုရီးယားဒါလေးတွေကိုကိုကနေပြီးတော့ join ထားလိုက်မယ်ကိုရီးယားနဲ့ပတ်သက်တဲ့အရာလေးတွေပေါ့เนาะအမကိုရီးယားလောက်ကိုင်းဒါလေးတွေကို join ထားလုံလေး join ထားเนาะအလုံးလေး join ထားပြီးလို့ရှိရင်ကိုကနေပြီးတော့ဒါเนาะ లై join ထားလိုက်မယ်เนาะ အမ်အမပေါ DVD ့ဒါကိုရီးယားကကိုတင်လျော်တဲ့ຢာလိမျိုး yay ဆက်ပေးတယ်သူလက်ခံလို့ရအောင်ပေါ့နော်အဲ့ဒါကိုရီးယားနဲ့ပတ်သက်တဲ့ຢာလိဒီမှာကိုရီးယားဇလန်တွေကြီးရှိမယ်အဓိကကိုကလောက်ကင်ရှာဖွေနေတာလေနော်အဲ့လောက်ကင်ရှာဖွေနေကိုရီးယားလောက်ကင်တွေကိုတွားမလာအစီအပြေပါဟုတ်တယ်မလားအဲ့ဒီမှာကိုရီးယားကိုရီးယားစကားဖလှယ်ကြမယ်အဲ့နေရာမှာလည်းဝင်ကြည့်လို့ရတယ်အဲ့နေရာကြာသွားပြီးတော့ဝင်ကြည့်လိုက်မယ်အဲ့ဒီမှာပေါေါပြည့်ပါသလိုရှိနေ Yes ပေါ့နော် အဲ့မှာဖောင်ဖြည့်ပြီးလိုက်မယ်နော်ဖြည့်ပြီးတဲ့အခါမှာကိုဝင်ကြည့်မယ်သူကလက်ခံပြီလားအဲ့ဒီမှာကိုဝင်ကြည့်မယ်ဒါဆိုလို့ရှိရင်ဒီထဲမှာမှဒါ post တွေကအရှင်ဒီလားအသေးလားကိုပြင်ကြည့်မယ်နော် post တင်ရတာကြာပြီလားဒီ post တင်ရတာဆိုရင်ဒီမှာဒီမှာ၅နာရီရပဲရှိသေးတယ်နော်အဲဒီ၅နာရီဒီ post တွေကအရှင်လို့သတ်မှတ်လို့ရတယ်နော်အဲ့တော့ဒီမှာ7နာရီ9နာရီပဲရှိသေးတယ်ဗျသူရှိမှာက သမီးကြီးလည်းအဖိုးရံမှာရန်နေမှာနည်းနေသေးတယ်လေနော်ဒီပို့မှာဆိုလို့ရှိရင်အဲတော့ကိုကကိုရီးယားနဲ့ပတ်သက်လို့ရှိရင်ဒီမှာဒါအန် user ajana ဒါကိုရီးယားနဲ့ပတ်သက်တယ်မှာကိုရီးယားစကားပြောသင်တန်းပေါ့နော်အဲစကားပြောသင်တန်းကိုထည့်လိုက်မယ်ထည့်လိုက်ပြီးသူရှိမှာကကျတော့ဒီမှာကိုရီးယားစကားပြောသင်တန်းမှာတကယ်ကြီးဒါလေးပဲရှိသေးတယ် အဲ့ဒါကဘာဖွင့်လာတဲ့နေရာဖြင်းချင်းဖြောင်းပြစ်လိမ့်မယ်။အရင်ကဟိုမှာเนาะဒီမှာဒါ2000 2018ခုနေတဲ့အရိမျိုးတည်နေတဲ့ဂရု၄စဉ်မရှိဘူးเนาะအရိမျိုးဟာလည်းမရှိဘူးကိုကအတစ်ဆက်ဆက်လေးတွေပေါ့အလိုရအရလေးတွေရှိမယ်เนาะအဲ့တော့မှကိုတို့လည်းအစီအပြီမှာပြည့်တယ်เนาะအဲ့ဒါကိုရီးယားနဲ့ပတ်သက်တဲ့နေရာကိုရောက်ဒါဆိုရင်တို့ဒီအင်္ဂလိပ်လိုရိုက်ပြီးလို့ရှာမယ်။ဟောအင်္ဂလိပ်လိုရိုက်ပြီးလို့ရှာမယ်ဆိုလို့ရှိရင်တို့ဒါ K O R E, e N, no? o A e e N เนาะ K O R E A N เกาหลีอ <m ys> ่ะเนาะအဲ့လိုရိုက်ပြီးရှားလိုက်ပြီးဆိုရင်ကိုကနေပြီးတော့ဒီနေရာကနေမှဂရု၄มาตั้วပြီးတော့ရှားเนาะเกาหลีกရုအဲဂရုมาตั้วရှားไล่มั้ยအဲ့ဒီဂရုมาပေါ်လာပြီးဆိုရင်ကိုကဂရု၄ကိုไล่ပြီးတော့ join डाल มาပေါ့เนาะ အလူမူ join နှာလိုက်မယ်ဆိုလို့ရှိရင်လူတွေကကိုရီးယားနဲ့ပတ်သက်တဲ့ယာကူပေါ်တက်လာတဲ့ခါကျရင်ခေါ်လိုက်ပြီးကြည့်ရှုပေးရနော်ဒီမှာ join နှာလိုက်မယ်ဒါပေမဲ့ဒီလိုမျိုးအင်္ဂလိပ်လိုရိုက်ရှာတဲ့ခါမှဆိုလို့ရှိရင်လူတွေကဗာလိအခက်ကြီးရတော့မြန်မာနိုင်ငံသားတွေမပါမှလည်းစိုးရတယ်ဒီနော်ဒါရိုက်ရှာတဲ့ပုံစံလေးကိုကျွန်တော်မျိုးပြပြပေးလိုက်ဖြစ်တယ်နော်ဒါဘီလူမူလေးတွေရိုက်ရှာမှလည်းရှာရဖို့ရလွယ်ကူအောင်လို့ပြပြပေးလိုက်ဖြစ်တယ်ဒီမှာကိုရီးယားနဲ့ပတ်သက်တဲ့ယာလေးကို join နှာပါဒါဆိုရင် ကိုရီးယားနဲ့ပတ်သက်တဲ့ဒီပါလာလေးမယ်နော်အဲဒါကိုရီးယားနဲ့ပတ်သက်လို့ဒါရိုက်ရှာနေကဘုရားစာလေးကိုတော့မှတ်ထားပါဗျเนาะကျွန်တော်တို့ကအချက်အလက်တွေမှာဒါဒီကိုရီးယားစာလေးတွေမှာเนาะအရိယာလေးရဲ့အရင်ကမှအရေးကြီးပါတယ်เนาะအဲစာလေးတွေကိုမှတ်ထားပါဒါကိုရီးယားနိုင်ငံနော်ကိုရီးယားပြီးရင်ဂျပန်နိုင်ငံပြီးရင်ဂျပန်ပေါ့ဂျပန်ကတော့အများကြီးမြန်မာလူရိုက်ရှာတယ်ရပါတယ်ဂျပန်ကတော့ပေါ်နေတယ်နော် အဲ့ဒီမှ man, Japan, the Bref, the thumb, ını, ာဂျပန hmm. well ်စက uh ားလ no? ေ့လာကြဆိုဥမာလုံဂျပန် ኛ ရချတဲ့ခါမှာဆိုလို့ရှိရင်ဂျပန်တင်နေတတ်တဲ့သူတွေရှိမယ်နော်လုံဂျပန်တင်နေတတ်တဲ့ခါလေးဒီမှာကဒီမှာဆိုရင်လည်းဒီမှာ15နှစ်ကြီးပေါ့နော်ဒါဆိုရင်ဒါဂရုအတိတ်လက်လက်ဆက်ဆက်ဂရုဒီမှာ6ရက်ရှိပြီးသားလက်လက်ဆက်ဆက်ဂရုနော်အဲ့ဒီမှာကတော့တကယ်ကြီးအမှန်ကြီးပညာလေးမှအမှန်လေဒီမှာဒီညာလေးကိုနေမယ်နော်ဒီမှာ အမှန်တော့အဲ့ဒီနေရာလေးကိုနှိပ်မယ်နှိပ်ပြီးပြဆိုလို့ရှိရင်ဒီမှာဒါတကင္းကြီးညိအလုပ်ရပြီနော်ဒါဒီမှာကိုယ်အပ်သွားလိုက်တန်းစီပြီးအပ်သွားလိုက်အဲဒါဆိုရင်ဂျပန်နဲ့ပတ်သက်တဲ့သူကြီးကိုဆီမှာရလိုက်မယ်ဂျပန်တင်ရန်တက်နေတာဟုတ်လို့မြန်မာနိုင်ငံကလည်းပါခြင်းနဲ့ပါလိမ့်မယ်ဒါတော့တော့တွားပြီးတော့ကြီးလို့မရဘူးဟုတ်လားတကင္းကြီးအက်ဒက်ပုံစံလေးပါပြပီးတာဖြစ်တယ်နော်အဲဒါဆိုရင်အားဂျပန်ပြီးပြီဆိုလို့ရှိရင် ပါနိုင်ငံရှိသေးတယ်နိုင်ငံနိုင်ငံရှိပြီเนาะစင်ကာပူအာစင်ကာပူဆူရရွှ <c oughs> ေ့ပြောင်းရိုက်ရှာလိုက်မယ်စင်ကာပူအဲ့တော့စင်ကာပူနိုင်ငံမို့เนาะစင်ကာပူနိုင်ငံပါမယ်အဲ့လိုမျိုးနှိပ်ရပြီးပြီဆိုရင်ဒီလိုဘောက်နှိပ်မယ်ဂရုလေးကိုနှိပ်မယ်เนาะဒီမှာဂရုနှိပ်မယ်เนาะအဲ့လိုမျိုးဂရုကိုနှိပ်လိုက်ပြီးဆိုလို့ရှိရင်ဒီမှာဒီအောက်မှာပေါ်နေပြီးသားပဲဒီမှာစင်ကာပူဂရုနေလိုက် Hello group နေလိုက်ပြီ Singapore နဲ့ပတ်သက်တဲ့ကလေး Singapore လလိုချင်မယ် join ထားလိုက်เนาะအဲ့မှာມາပြီလို့ရှိရင်နောက်တစ်ခွနိမှာ join နဲ့ Singapore ရောက်မြန်မာပြည်သားများ join ထားလိုက်เนาะအဲ Singapore ရဲ့မြန်မာနေရှင်တွေပေါ့စေ join ထားလိုက်အဲ့လိုချင်မျိုးဝင်ကြည့်မယ်ငွေကြေးအဲ့မယ်ဆိုပါတော့เนาะဒီမှာကငွေကြေးအဲ့မယ်သူ့မှာဘယ်လောက်ရှိလဲဒီမှာလူကြီး400နဲ့3เนาะ အရင်မတင်ရင်း MS ဆိုရှင်ဒီမှာအဲ့ဒီ4300ထည့်လိုက်မယ်ပြီးပြီးတော့တန်းစီပြီးတော့ပို့နေပြီเนาะငွေကြေးတွေအလိုရပြီเนาะအားဒီမှာအသွောင်းနေစင်ကာပူငွေကြေးနေအော်ဟုတ်ပြီเนาะဒါစင်ကာပူအတဖြစ်နေစင်ကာပူအပပဆိုလို့ရှိရင်စင်ကာပူပြည်နေရာမှာဆက်ပြီးတော့သွားရှာမလဲဆိုလို့ရှိရင်စင်ကာပူတော့မလေးပေါ့เนาะမလေးလဲထူနေလောက်အောင်မသွားရေးချမ်းဒါလွေတဲ့နိုင်ငံတွေဆိုတော့မြေစုကိုကျွန်တော်မရွှေ့ရှာပြီးတော့เนาะဒါတွေကမြန်မာတွေရွှေ့ရှာလဲအစီအစဉ်တွေဒါမလေးရှားအိန္ဒိယ အိန္ဒိယကိုကျွန်တော်တို့ပြလို့ရိုက်ရှာမယ်။အိန္ဒိယမှာဒါအိန္ဒိယဆိုလို့ရှိရင်ဒီမှာအင်္ဂလိပ်နဲ့ရိုက်ရှာကြည့်မယ်နော်။ I N အဲအင်္ဂလိပ်ကိုရိုက်ရှာပြီးဒီမှာ I N D I A I N ဘယ်လို I N ဒီမှာအိန္ဒိယပေါ်နေပြီနော်။အိန္ဒိယဆိုလို့ရှိရင်အိန္ဒိယအမြန်မာအဒီကောင်းဆုံးပို့ပြီးတော့အစီအပြေလိုက်မယ်နော်။ဒီကောင်းရိုက်ရှာလိုက်။အဲဒါအိန္ဒိယ memang Myanmar နဲ့ပတ်သက်တာတွေပဲကြွဲပြီးတော့ပါလာနိုင်မယ်နော်။